ဘိုင်းမြို့မှာလမ်းလဲဖို့ကောင်းဆုံးချိတ်ကဘယ်ချိန်ဖြစ်မလဲဗျအားလုံးမင်္ဂလာပါဗျကျွန်တော်ရဲ့လမ်းပြည့်အမြမ channel လေးကနေပြန်လေးကြိုဆိုလိုက်ပါတယ်ဗျဒီနေ့ကကျွန်တော်မဲဒါတာဟိုတယ်လေးမှာရေသွားကူမယ်ပြီးတော့ဘိတ်ကနန်လာတစ်ဆောင်ပေါ့နော်ညနေခင်းလေးမှာကျွန်တော်စိုက်ကလေးစီးပြီးတော့စောင့်နေမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့လက်မှတ်ဖြတ်ပြီးပြီဆိုတော့ရေကူဖို့တွေ့ဝတ်စားလဲဖို့သွားမှာဖြစ်ပါတယ်ကျွန်တော်ရေမကူးခေလေးမှာကျွန်တော်ဒီဟိုတယ်ရဲ့ဖြူလက်လက်လေးတွေကိုကျွန်တော်တို့စောက်ပန့်ကြည့်မှာပဲဖြစ်ပါတယ်မိတ်ဆွေတို့မြင်တဲ့တိတ်ပဲဒီဟိုတယ်လေးကရန်ကိုချစ်ဖို့ကောင်းပါတယ်ပြီးတော့ဒါဆိုရင်ကျွန်တော်တို့တရားလေးပေါ့နော်တရားလေးပြီးမှတစ်ပစ်စိမ့်လေးတွေနဲ့ခင်လေးတွေလည်းသူတို့လုပ်ပေးထားပါတယ်ရန်ကိုစိတ်ဆူပြီးတော့တာရတဲ့ဟိုတယ်လေးပဲဖြစ်ပါတယ်ကျွန်တော်တို့ဒီကထာအဖျားဆုံးကိုကျွန်တော်တို့သွားကြည့်မယ်ဆိုရင်ပင်လယ်ပြင်ရဲ့ view လက်လက်လေးကိုလည်းကျွန်တော်တွေ့ခဲ့ရပါတယ်ကဲခုစီကျွန်တော်ဝတ်စားသွားလဲမှာပဲဖြစ်ပါတယ်ရေကူဖို့တွင်ကဲကျွန်တော်ခုစီရေကူနေပေါ့နော်ရေကူကရန်ကိုကြာသွားပါတယ်ရေစိတ်လိုက်တာပေါ့နော်ရေမကူဖြစ်တာလည်းကြာပြီဆိုတော့ရေကြာရေးစိတ်လိုက်ဖြစ်ပါတယ်ကဲကျွန်တော်ရေကူတဲ့ချိန်လေးမှာကလေးလေးကိုရေကူးတင်လာပေးနေရတယ်ကိုကျွန်တော်တို့ကြည့်ခဲ့ရပါတယ်ကဲအခုစီကျွန်တော်တို့ရေကူးပြီးဆိုတော့ကျွန်တော်ကန်နာလန်တဆောက်ကိုစိုက်ကလေးစီးပြီးတော့ဆောက်ပတ်လည်းမှာဖြစ်ပါတယ်ကျွန်တော်တို့ညနာရီစင်နာကိုလည်းရောက်ခဲ့တယ်ကနန်းရောက်ဒီကန်နာတဆောက်ပေါ့နော်ကျွန်တော်ဆောက်ပတ်လည်းခဲ့ဖြစ်ပါတယ်ကဲအခုဆိုတော့ကျွန်တော်ဖိတ်ရန်စာတာနဲ့ကျွန်တော်တို့စားဖို့တွင်ပဲဆိုင်လေးစားမလဲဆိုတော့ရွေးနေရပဲဖြစ်ပါတယ်ကဲနောက်ဆုံးတော့ကျွန်တော်တို့ပဲဆိုင်ရွေးဖြစ်လဲဆိုတော့ကန်နာပြဆောက်ကမကွီးဆိုတဲ့စားသောက်ဆိုင်လေးမှာသွားစားဖြစ်ပါတယ်ဗျဒီဆိုင်လေးထဲဝင်လိုက်တာနဲ့ကျွန်တော်ဒီမှာဖောက်ခုံလေးရှိတာပေါ့နော်ဒီဖောက်ခုံလေးမှာလည်းကျွန်တော်မထိုးတန်နဲ့ထိုးခဲ့ပါတယ်ကဲပြီးတော့ရေကျွန်တော်စားဖို့တွေ့ကျွန်တော်သွားမှာပါတော့မယ်ဘာဒီမှာခဲ့လဲဆိုတော့ပစောစိတ်ကိုအာမလာကေဝိတ်ခေါကြောပြီးတော့ရေသမင်းနဲ့စတော်ဘယ်ရီပေါ့နော်ကျွန်တော်တို့အများကြီးစားခဲ့ပါတယ်မြည်ရဲ့တိုက်ပါပဲအလုံးကုန်သွားပါပြီပိုက်ဆက်စားနေစားလိုက်တာဘလော့လေးကတော့ဒီလောက်ပါပဲမိတ်ဆွေတို့ဒီတော့ရဲ့ဘလော့တွေကိုစုံကြည့်ပေးတဲ့မိတ်ဆွေအားလုံးသူကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်